Football for Friendship Program လူငယ်ဘောလုံးပွဲတော်လူငယ်ဖိုရမ်တွေနဲ့ကမ္ဘာဖလားအဖွဲ့ပွဲစဉ်ကိုပါဝင်ဆင်နွှဲဖို့အတွက်အမျိုးသားဘောလုံးအကယ်ဒမီကမင်းခတ်သူဟာဒီကနေ့ဇွန်လ10ရက်နေ့မနက်ပိုင်းကရုရှားနိုင်ငံကိုထွက်ခွာသွားပါတယ်။ရုရှားနိုင်ငံမော်စကိုမြို့မှာဇွန်လ10ရက်နေ့ကနေ15ရက်နေ့ထိကျင်းပမဲ့ Football for Friendship Program လူငယ်ဘောလုံးပွဲတော်ဟာရုရှားနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပမဲ့2018ကမ္ဘာဖလားဘောလုံးပြိုင်ပွဲအကြိုကျင်းပပြုလုပ်တဲ့ပြိုင်ပွဲဖြစ်ပြီးကမ္ဘာနိုင်ငံပေါင်း200ကျော်ကသတင်းကို6ဦးနှုန်းနဲ့ဖွဲ့စည်းထားတဲ့အသင်း32သင်းရှင်ပြိုင်ကစားမှာဖြစ်တယ်လို့သိရပါဗျ။ဒီပြိုင်ပွဲမှာမြန်မာနိုင်ငံကိုစားပြုဝင်ရောက်ရှင်ပြိုင်မဲ့အမျိုးသားဘောလုံးအကယ်ဒမီကမင်းခတ်သူဟောင်း၊မော်ဒိုဗာ၊ဆာမိုဟာ၊ပါကစ္စတန်၊စပိန်၊ပီရူးနိုင်ငံတွေကကစားသမားတွေနဲ့ဖွဲ့စည်းထားတဲ့ဂရီးယားအသင်းမှာနောက်ခံလူအဖြစ်ပါဝင်ကစားရမှာဖြစ်တယ်လို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ထံကသိရပါဗျ။2018ရုရှားကမ္ဘာဖလားကြိုကျင်းပတဲ့ Football for Friendship Program အတွက်ကြိုတင်ပြင်ဆင်ခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးမင်းခန့်သူကခုလိုပြောပါရစေ။ဟိုမှာနောက်တဲ့ကမ္ဘာမှာဆိုနောက်တဲ့နဲ့ပတ်သက်တာလေးနေတာ။ဟုတ်ပါဘူး။တနင်္လာနေ့ကတော့အချိန်ပြလာတော့။နိုင်ဝဲကစပိန်ပီယူကာဂျက်စတန်ဘောလုံးပါစားဖို့ကအဲ့နိုင်ငံလူတွေနဲ့ဥပေါင်းကစားမှာ။နိုင်ငံပေါင်း210နိုင်ငံပါဝင်ပါတယ်။အသင်းကတော့30နိုင်ငံရှိပါတယ်။Football for Friendship Program လူငယ်ဖိုရမ်အနေနဲ့ကမ္ဘာဖလားအဖွဲ့ပွဲစဉ်ကိုတွားရောက်ဆင်နွှဲမဲ့မင်းခန့်သူဟာဇွန်လ16ရက်နေ့ညပိုင်းမှာမြန်မာနိုင်ငံကိုပြန်လည်ရောက်ရှိမယ်လို့သိရပါဗျ။